ရှမ်းပြည်မြောက်ပိုင်းလောက်ကမ်းမြို့မှာကြန့်ရှိနေသေးတဲ့ဒေတာကုကံမှုစစ်ဌာနချုပ်တာကဆတာမကအနေဝင်းကျင်တောင်ကျိုးတွေကစစ်ကောင်စီတပ်သားတွေဟာလက်နက်ကျအညံ့ခံလိုက်ကြပါတယ်။ဒီတပ်ဟာလောက်ကမ်းမှာနောက်ဆုံးကျန်နေတဲ့အင်အားအကြီးဆုံးတပ်ဖြစ်တယ်လို့ဆိုကြပါတယ်။ဇန်နဝါရီလ3ရက်နေ့အထိတိုက်ပွဲတွေပြင်းထန်ခဲ့တဲ့ကုကံဒေတာလောက်ကမ်းမှာရှိနေတဲ့ထောင်နဲ့ချီတဲ့စစ်ကောင်စီတပ်သားတွေဟာဇန်နဝါရီလ4ရက်နေ့မှာလက်နက်ချလိုက်ကြတာဖြစ်ပါတယ်။အဲ့ဒီနောက်စစ်ကောင်စီတပ်သားတွေကိုလာရှုဖက်ကိုကိုကန်တက်နဲ့ပူပေါင်းတက်ဖွဲ့တွေကပြန်ပို့ပေးနေတယ်လို့မြေပြင်တည်အရင်းမြစ်တွေကပြောပါတယ်။လောက်ကైတိုက်ပွဲထဲကလက်နက်ကြီးကြီးကတရုတ်နိုင်ငံဖက်ချမ်းမှာကြားရောက်ပောက်ကွဲခဲ့တာကြောင့်တရုတ်နိုင်ငံသားတချို့ဒဏ်ရာရရှိခဲ့တဲ့အပေါ်တရုတ်ဖက်ကရှုံချထားပါတယ်။လောက်ကైမြို့နဲ့ထိကပ်နေတဲ့တရုတ်နိုင်ငံနမ်ဆန်မြို့ထဲကိုလက်နက်ကြီးကြားရောက်ပောက်ကွဲခဲ့တာပါ။လက်နက်ချအညက်ခံလိုက်တဲ့လောက်ကైဒါကဆာဟာအရှေ့မြောက်တိုင်းစစ်ဌာနချုပ်ယာမခကုကံမှုအောက်မှာရှိနေတဲ့ဒေတာကုကံမှုစစ်ဌာနချုပ်တခုဖြစ်ပြီးလောက်ကైမြို့မှာအခြေစိုက်ထားတာဖြစ်ပါတယ်။မူလတရင်3ရက်အပအဝင်တမန်99စကခ7စကခ16စကခ14တပ်တွေကိုပါအင်အားတိုးထားတယ်လို့ဆိုကြပါတယ်။ဇန်နဝါရီလ5ရက်နေ့မှာတော့ညီနောင်မဟာမိတ်တပ်ဖွဲ့တွေကဝါကိုပိုင်အုတ်ချုပ်ရီဒေတာအတွင်းမှာစစ်ကောင်စီထိန်းချုပ်ထားတဲ့ဟိုပန်မြို့ကိုတိမ့်ပိုက်လိုက်ပြီးတဲ့နောက်ဝါတပ်တွေရောက်လာပြီးဝါပီတွေးစည်းညွှန်ညွှန်ရေးပါတီ UWSP အလံထောင်းလိုက်ပါတယ်